လွန်ခဲ့တဲ့6နှစ်လောက်ကရေးခဲ့တဲ့ကြံပြာတစ်ပုဒ်ဖြစ်ပါတယ်လွတ်လပ်လိုင်းမဂ္ဂဇင်းပေါ်မှာရေးသားဖော်ပြခဲ့တာဖြစ်ပါတယ်လင်တော်ရမဲ့သူကအယူသစ္စာဖောက်မှုအပေါ်သစ္စာစောင့်သည့်ပုံများငရေရင်းကြီးလက်ထဲကခွေးကြီးတဟဲဟဲသူတူးခဲ့တဲ့အတိုက်ဟာခမရနှဖူးကလူတန်းစေတိုက်ဖြစ်တယ်သူတူးခဲ့တဲ့အမြစ်ဟာခမရဘဝရဲ့ရေတောက်မြစ်ဖြစ်တယ်သူတူးခဲ့တဲ့ကြောက်ဟာခမရဆုံးဆုံးမြုပ်ဖို့အတူရာကြောက်ဖြစ်တယ်စီစီတင်CCTV ကင်မရာရှိမှာကင်မရာရိုက်ကွက်တက်လိုက်တော့အကြောင်ထက်နေတော့တာပဲကြောင်ဘလူးကကြက်တငယ်ကိုမွေးစားတယ်တဲ့ထမင်းပကံနဲ့ထမရည်တွေချောင်းစီနေပါရောလားနှက်ကိုးကွယ်သူတွေအကင်မခံရဖို့နန်းတက်နေရတယ်လှီးထုတ်ရမလားစဉ်းစားနေချင်းအသားကောင်းနေလောက်တွေတဖွာဖွာမောင်ထိန်လင်းမြို့သား